Yeah.
စိတ်ချမ်းသာတယ်လို့တိုင်းမိဟောကြားလည်းများတော့တရားဓမ္မများကိုအာရုံတစ်ပါးစိတ်မသွားပဲဆက်လက်နိုင်မသားနိုင်ကြပါပြီ။အာလုံးရုပ်ရပေါင်းသူတော်ကောင်းတို့ရုပ်ရုံစင်းတို့ဒုက္ခမသိချုံကြီးအဖြစ်တဲ့မြတ်တွေကကိုရှောက်လန့်တဲ့နေရာမှာအာကြီးသောတောင်းပန်ဖြစ်ပါလေခြင်းကြောင့်ဟာဆိုပြီးတော့ဧသရောလိုခြေခံမဲ့တဲ့အရှုခံပိုင်းနဲ့အရှုဉာဏ်ပိုင်းဒီလိုစဉ်တို့ရှုခံမဲ့အရှုဉာဏ်ပိုင်းဆိုတဲ့သဘောတရားတွေမသွားခင်မှာဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်တော်ကကဘောဟိဒါသာကုမာရမင်းသားကဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှောက်ခဲ့တာလေအဲဒါလေးတွေဒီလိုအောင်လို့စဉ်တို့မြန်လည်ပြီးတော့မှတ်လိုက်ကြရအောင်ဒီလိုဘောဟိဒါသာကုမာရမင်းသားကလမ်းမေးတာကရှင်မြတ်ရဲ့ရှင်မြတ်ရဲ့သာသနာရသဗျာရဲ့သာသနာမှာဖြစ်ရတဲ့တပည့်တွေအားလုံးဘေကိုဘေဝတိဥပဒကဥပဒကေဒီလိုရှိရတဲ့ပရိသတ်တွေအားလုံးအရှင်ဘုရားရဲ့တပည့်တွေအားလုံးဟာအားလုံးဒီဟာသောတာပန်သကတာပန်အနာဂတ်ယဟန္တာကြီးဖြစ်ကြရလားဗျာဒါမေးတာပဲနော်ဟိုဒါရပြောရမယ်ဒီလိုအောင်လို့အားဒီမှာကြည့်ရတဲ့ယောဂီတွေ400လောက်တရားစင်္ကန်းဝင်ညာဘုရားရောမိုးစေရဘေယုပ္ပတိယအတိုင်းတရားတွေရှင်းမှတ်ကြတယ်တရားတွေပေါင်းရတယ်တရားတွေအထုတ်ကြတယ်အဲမေးရရှိတာကအာလုံး400လုံးသောတာပန်သကတာပန်အနာဂတ်ယဟန္တာဖြစ်နိုင်လားဗျာအမိတ္တလည်းနော်ဒါလားဒီမေးတဲ့ပြေဝင်တဲ့တူတူပဲအဲ့တော့ရုပ်သိကျင်တာပါဗျာတဲ့ရှင်ပြရဲ့တာနာဟိုအာလုံးနိဗ္ဗာန်ဟာလက်ရှင်ပြရဲ့တပည့်တွေအာလုံးဟာသောတာပန်သကတာပန်အနာဂတ်ရန်လာအလုံးဖြစ်ကြရတာဗျာမေးလိုက်တာမေးလိုက်တော့ဘယ်ရှိဘုရားမေးပြီးကသူ့အမေကိုပြန်မေးလိုက်တာပဲအဲဝိဒါသာကမှတော့မေးလာတယ်မင်းထံလာရောက်ပြီးတော့ဒီတော့စင်တိန်ချုံးကင်တဲ့တပ်ပညာကိုသိယူတဲ့ပုဂ္ဂိုလ်ဟာအဲဒါအဲ့သိညာတဲ့ပုဂ္ဂိုလ်ရဲ့အလုံးအရောအသိရဲ့တပည့်ရဲ့အလုံးအရောစင်တိန်ချုံးကင်တဲ့တပ်ပညာကိုအာလုံးနိပါးကျွမ်းကျင်စွာတက်မြောက်ကြရလားဒါမေးတာပြန်နော်ဒီကသူ့ရဲ့မျိုးကိုပြန်လည်ပြီးတော့ပြေးလိုက်တာပဲ။အမေရဲ့ဝိဒါကဥမာရမင်းသားကဝရှင်မရရဲ့ပြည့်တော်စီသာတဲ့ပုံကိုယ်တွေကတော့ဘယ်အလုံးကြီးပါတက်လဲဗျာ။တချို့လည်းပဲတက်ကျွတ်သွားတဲ့ပုံကိုယ်တွေရှိတယ်။တချို့လည်းဘာမှကိုမတက်ကျွတ်မဲ့တက်ပြန်သွားတဲ့ပုံကိုယ်တွေရှိတယ်ဗျာ။အဲ့တော့ပြည့်တော်စီမှာဒီစင်တဲ့ချုံးပိုင်းနဲ့တက်ပြန်တာကိုသင်ယူတဲ့ပုံကိုယ်တွေကရှင်မရရဲ့နံပါတ်တဲ့ယုံကြည်မှုရှိရင်လည်းနည်းနည်းတက်တယ်ဗျာ။အဲ့တော့ကချမ်းမာရေးကောင်းတယ်ဆိုရင်လည်းတက်တယ်ဗျာရှင်ပြရဲ့အဲ့တော့ကဒီအလုပ်ပုံမှာဒီဇိုင်းမှာစိတ်ထားဖြောင်းမှတ်တယ်ဆိုရင်လည်းအဲ့သူတို့အလုပ်ရဲ့သင်ယူတက်မြောက်ခြင်းဆိုရယ်ကြိုးတရားတွေကဘယ်မှာစံရရဲ့ဗျာအဲ့တော့ကအားထုတ်မှုဝိရိယလည်းရှိရတာပေါ့ဗျာတဲ့ဒီအလုပ်ပုံမှာအဲ့တော့ကရှင်းရင်လည်းပညာတရားလည်းသူတို့ပါမယ်ဆိုရင်တော့ဟိုဤငါးချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တော့ရှင်ရတဲ့ပြီးတော့စီမံစင်တိန်ရှင်းတိုင်တဲ့တပည့်များ라요သင်ရတဲ့ပုဂ္ဂိုလ်ကအာလုံးဒီပါကျွမ်းကျင်သွားတာပေါ့ခင်ဗျာ။ဘုရားချိုးသောပုဂ္ဂိုလ်တွေကသင်တော့သင်နေပြန်ယုံကြည်ရလည်းမရှိဘူး၊ကျမ်းမာရလည်းမကောင်းဘူး။နောက်စိတ်ဓာတ်ကလည်းမမှန်ဘူး။အာရုံမှုဝိရိယပဲမရှိဘူး။ပညာကလည်းအာနိုင်မှာရှင်းပြရတဲ့ဘလောက်ပဲတည်တည်ချာချာဘလောက်ပဲချင်းချင်းပြရမရ။အဲဒါဒီလိုတပည့်တွေတဲ့မှာတော့အဲသူတို့ဟာအချင်းကြီးသုံးရဘဝနဲ့ပြန်သွားတာပေါ့ခင်ဗျာ။ဒါလေးပြောရမယ်နော်။အဲ့ဒါကိုပြစတဲ့ဘုရားတက်မြောက်ဖို့အတွက်နံပါတ်1ယုံကြည်ယုံကြည်ချက်ရှိရမယ်နံပါတ်2ကျမ်းမာရေးပေါင်းရမယ်နံပါတ်3ကစိတ်ဓာတ်ကြောင့်မှန်နံပါတ်4ကအာထုဘုရားရှိရမယ်နံပါတ်5ကပညာဉာဏ်ရှိရမယ်ဒါဝိဒါသာကုမာရမင်းသားကသူတို့ရဲ့ထဲမှာတော်တဲ့ပုဂ္ဂိုလ်မတော်တဲ့ပုဂ္ဂိုလ်တက်မြောက်သွားတဲ့ပုဂ္ဂိုလ်နဲ့မတက်မြောက်တဲ့ပုဂ္ဂိုလ်ဖွဲ့ပြီးနေတာနော်ဒါကြောင့်စင်တိန်ရဲ့ချုံးမှန်တက်ပညာကိုကျွမ်းကျင်သွားတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါ5ရက်နဲ့ပြည့်စုံတဲ့ဒီခွဲတဲ့ဘုရားသခင်မှာတိုင်းဝင်ရှည်လိုက်တဲ့ဖြေတိုင်းပါပဲတဲ့။ငါဗျာရှင်ဘုရားမကြီးရဲ့သာသနာမှာအာလုံးဒီပါတော့ပဲအာလုံးဒီပါသောတာပန်သကတာကနာဂယဟန္တာပဲဖြစ်နေတယ်ပဲတဲ့။သောတာပန်သကတာကနာဂယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကအစိုးကစင်တိန်ချုံးပိုင်တဲ့တပည့်တွေကိုကျွမ်းကျင်သွားတဲ့ပုဂ္ဂိုလ်တွေပဲတဲ့။ငါဗျာရှင်ဘုရားမကြီးရဲ့သာသနာမှာလာဟုတ်ကြတဲ့ဝိသာသကတွေကနံပါတ်1သရာတရားရှိရမယ်အဲ့တော့ယုံကြည်ချက်ရှိရပြောရရင်လေယုံကြည်ချက်ရှိရ
ရှင်းစေတရားအပေါ်မှာယုံကြည်ပြောပါလေရှင်းစေတရားအပေါ်မှာယုံကြည်ခြင်းခြင်းတော့ယရဏဘယ်နှပါ၃ပါဘုရားတရားနဲ့ကယရဏဘယ်၃ပါယုံကြည်ရှိရမယ်ကွာအဲဒါရတော့ရှင်းစေတရားအပေါ်မှာယုံကြည်ရရှိရမယ်ကိုရှင်းသုံးနေတဲ့တရားပေါ့နော်ဘယ်လိုလဲဆိုတော့သိခါရသူငယ်ကြီးကိုစိတ်ခဲ့တယ်ရှင်းစေတရားအပေါ်မှာယုံမတန်တရားဖြစ်နေတယ်အဲ့ဒီလောကီကအဲသူတို့ကတရားလိုတရားမြတ်တွေရောက်ရအလွယ်အဲ့ယုံကြည်ချက်လည်းရှိရမယ်။နောက်နံပါတ်2ကကျမ်းမာရေးလည်းကောင်းရမယ်။နံပါတ်3ကလည်းကျမ်းမာရေးပါ။အဲ့ကျမ်းမာရေးကိုကောင်းမှုဆိုရင်တရားနဲ့တရားရဖို့မလွယ်နိုင်ဘူးလေနော်။ဒါကြောင့်ကျမ်းမာရေးကောင်းတော့မှတရားအားထုတ်တာမလိုဘူးလား။မလိုပါဘူး။ဒါကြောင့်တရားတော်လို့ကျမ်းမာရေးကိုကောင်းလို့ဆိုတာကျမ်းမာရေးကောင်းလို့ဒါကြောင့်ဒုက္ခချောင်ဆိုပိပိတိကပရိယာတော့မှာဘုရားရှင်ဘုရောမြတ်ကြီးတို့လည်းကျေးဇူးတော်ရှင်ဘုရားဆရာဟောခဲ့တာကသူတို့အောင်လို့ဆိုလို့မြင်ရမယ်ဖြစ်ပြဒုက္ခဆိုတာကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခပြောပါရဲ့ကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခပြောပါရဲ့ကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခစေကုခြင်းမရတဲ့ဒုက္ခပြောပါရဲ့စေကုခြင်းမရတဲ့ဒုက္ခစေကုလို့မရတဲ့ဒုက္ခပြောပါရဲ့စေကုလို့မရတဲ့ဒုက္ခအလိမ့်မဲ့တော့သူကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခဆိုဖြစ်ပြဒုက္ခကိုဆိုတယ်မယုံကြည်လိုက်ရင်ရုပ်ရဲ့ဖြစ်ခြင်းပြခြင်းနတရားကြီးလိုက်တဲ့နတ်ရဲ့ဖြစ်ခြင်းပြခြင်းဒါသလုံးလို့ကျမ်းမာတော့မြင်ရတဲ့ဒုက္ခကိုစေကုခြင်းရဲ့မရဘူး။နောက်စေကုလို့လည်းမရဘူး။ဆရာဝန်တော့ခေါ်လို့လည်းမရဘူး။ဒါဖြစ်ခြင်းညာဖြစ်ပြခြင်းညာပြ။ပြောပါရဲ့။ဖြစ်ခြင်းညာဖြစ်ပြခြင်းညာ။ဒုက္ခရဲ့ကျူးကျော်မှုကပါတယ်နော်။အဲဒါကြောင့်သလုံးလို့ကျမ်းမာရေးကောင်းလို့မှကျူးစားပါ။အဲယုံကြည်ကြလဲရှိရမယ်ကျမ်းမာရေးလည်းကောင်းရမယ်ကွယ်။နောက်တော့စိတ်ထားကျောင်းမေပြောရဲ့စေနာကောင်းမေကျောင်းမေဆိုတာမသိသေးတာသိအောင်လို့သိပြီးကျင့်တော့မရသေးတာညအောင်လို့ရပြီးကျင့်တော့မနာသေးတဲ့တရားကိုနာနာပြီးတဲ့ခါမှာကျင့်တော့ဒါတော့ကျင့်တဲ့တရားပုံမှာလည်းမိမိရဲ့အမြင်တိုင်းအဲဆုံးဖြတ်ချက်ချနိုင်တယ်ဒီသဘောတရားတွေခန္ဓာတွေကတရားကလည်းခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေ့ဆိုရဲ့အထီးသုံးမှညီညာစွာဖြင့်အဲတရားအလုပ်ကိုစူးစမ်းထုတ်တဲ့ပုဂ္ဂိုလ်စူးစမ်းထုတ်တဲ့တရားမှာစိတ်ထားကျောင်းမေပြောရဲ့စေနာအဲ့ဒီမှာဆိုရင်ဦးဇင်းတို့နှစ်ချက်ပြတာလေဆရာတော်ဘုရားကတရားစင်မှာဝိဇ္ဇာနဲ့ဆရဏပြောပါလေဝိဇ္ဇာနဲ့ဆရဏအဲ့ဒီရှင်ကတော့ဝိဇ္ဇာကိုပေးပါတော့ဘုရားပြောပေးပါတော့ဘုရားအဲ့ဒါပြင်ဆရဏမကျင်းတော့ရဘူးလားကျင်းပါလားနာလဲနာဖြင်းလဲဖြင်းကျင်းလဲခြင်းရလဲရပြောပါလေနာလဲနာဖြင်းလဲဖြင်းကျင်းလဲခြင်းရလဲရဒီလေးချက်ကိုကြည့်ဖို့မလိုဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်စိတ်ထားကဖြောင့်မတ်နေရတယ်။စိတ်ထားကဖြောင့်မတ်နေရမယ်ဆိုတာသူတော်ဘုရားတို့မေတ္တာတော်ပြည့်တော်ကလည်းပါလာတယ်။ဥဆုံးဥဆုံးနဲ့စိတ်ထားဖြောင့်မတ်နေနော်။ဒါဥဆုံးဆိုတာဒီဖြောင့်မတ်တဲ့စိတ်ကရှိရတယ်။ဒါကြောင့်ဆုံးတော့ဘာကြီးရတော့တယ်မှာရှင်ဘာကြီးရကိုတက်ရှိတော်ပြည်ကြီးကဟောတာပဲ။ဟာရှင်ကြီးရဲ့ဒီပြီးတော့ဥပဝိဒနာနဲ့သောတာပန်တည်ခြင်းနဲ့ဆိုရင်ဘယ်လိုအကျဉ်းလိုချင်းရမလဲဆိုတော့တတ္တမတိယလွန်ပါရေးရအာရိမေကွာ။ကုသလနဲ့ဓမ္မနဲ့ကုသလကံဒီလံသူ့တို့တာဒိဋ္ဌိစာဟုဆိုကားတဲ့မင်းအဲဒေဝနဲ့တို့တာတည်ကျင်းနေဆိုရင်ကုသိုလ်ကိုအရင်ဆင်ကြအောင်လို့ဘာလို့ဆင်ကြမှာလဲကုသိုလ်ကိုဆင်ကြအောင်ပါအဲဒါတည်းရတော့စေတာဖြောင်းမှာစူးစမ်းနေတာဖြစ်တယ်နော်အဲတော့မဆိုရင်ကုသိုလ်တရားတွေများများလေးစူးစမ်းလုပ်ပါတဲ့ပြည်ဒီသာစီရဲ့မင်းစေတာတွေဖြောင်းမှတ်မယ်ဆိုရင်များများဆက်တယ်တို့တာတည်နိုင်တယ်ဘုရားကဘာရတဲ့မှာပေါ်တာနော်ခုလည်းပဲတော့ဒီမှာစေတာဖြောင်းမှတ်မှုကစိတ်ထားဖြောင်းမှနှလုံးသွင်းမှာနှလုံးသွင်းမှာဒိဋ္ဌိပြုတ်မှာဒိဋ္ဌိပြုတ်မှာဖြစ်ပြက်ကိုအမြင်တန်ဒါကြောင့်ဘုဒ္ဓနာနာပြောအောင်အလုံးမျိုးဘုဒ္ဓနာနာပြောအောင်ဘုဒ္ဓနာနာတရားမနာရဘူးလားနာတယ်တိုင်းမသိဘူးလားသိတယ်တိုင်းမကျင်းဘူးလားဒါကြောင့်စိတ်ထားဖြောင်းမှာပြောပါလေစိတ်ထားဖြောင်းမှာဒါကြောင့်စိတ်ထားဖြောင်းမှာနော်နံပါတ်၄ကတော့ပြောနေကျိုးစားအထုံမှုရှိရပြောရဲလေဘုရားကဘုရားကပြောနေတာကဘုရားကဥမာတာမင်းသားဒီမှာလာတဲ့တပည့်တွေကိုလေဥမာပြတော့ပြောနေတာပဲမင်းတပည့်တွေကသုသာမှုရှိတဲ့ပုဂ္ဂိုလ်ပဲဖြစ်နေတော့ငါဘုရားရှင်ဘုရောမကြီးရဲ့သာသနာမှာလည်းတပည့်တိုင်းတော့သောတာပန်ဘဂတာနာဝေယနာပဲဖြစ်ပြဲกว่าလေအဲ့တော့သူတို့လည်းသုသာမှုအထုံမှုဘုရားကိုရှိရမှာပေါ့အဲ့တော့သူတို့လည်းဘုရားဆိုတာကျူစာအထုံပြောရဲလေသုသာအဲ့အချိန်တိုင်းချိန်တိုင်းတရားပေါ်မှာလေးစားရမယ်ဓမ္မဒါမယ်ကြိုးစားရမယ်အထောက်ရမယ်ဒါကမိမိကတဏှာကြီးလေးတဏှာတဏှာရဲ့အတွင်းမှာကိုကြိုးစားတော့ကိုရှော့ရအောင်န
နှစ်နာရီလေးနာရီနှစ်နာရီပို့ဆယ်ရက်လေးနာရီဆယ်ရက်ပို့ဒီလိုမျိုးတော့တလားလေးနာရီလေးနာပို့ဒိဋ္ဌာန်နှလုံးအဲ့ဒီအတော့ညမှာငါချူးကိုချူးစားမယ်ဝိရိယတိပိဝိရိယသမဂ္ဂနန္ဒမန္တသမုဒ္ဒနာနဲ့ဇာတုပါဏံဒီဝိပ္ပစေနပစ္စေယောဝိရိယဒီပ္ပစီတက်နေဒါတော့ဝိရိယဆိုတာဘယ်လိုအောင်ဆုံးရတယ်ချူးစားအပ်တယ်လို့ဝိရိယအဲ့တော့ဝိရိယတက်ပြီးပြည့်တန်သွားမယ်တော်တော်ချိုးစားဖို့မလိုဘူးလားမှန်ပါဗျာ။ဒါကြောင့်ဒီမှာချက်ကိုပြန်ဟောပြရတာလေဆိုတော့ချိုးရတာဒီနေ့ကိုယ့်ရဲ့ပြောင်းလဲတယ်ဆိုတာထုတ်တာထုတ်ပြီးသွားပြီနော်။ဘယ်နဲ့ကိုယ့်ရဲ့ပြောင်းလဲဆိုထုတ်တော့တာ။နောက်ထပ်ဘက်ကလည်းဝတ်နှစ်စုံပဲထုတ်တာ။အလွယ်မှတာဒီနေ့ဆိုနော်။အဲဒါကတော့ပြတာချိုးရတာနေ့ရက်ဆိုတော့ပေါ်ယူမဲ့သုံးလုံးကြံနေတယ်သုံးလုံးဆိုတော့အစီအစဉ်ပြည့်နေရက်တော့ပြရလိမ့်မယ်။ခေါင်းဆက်ချောက်ကမထုတ်ကြံနေတော့တွတ်ပြီးသွားပြီနော်။အဲဒါကြောင့်မလို့ဝိရိယတည်းရှုံသွားတယ်ဘယ်လိုအောင်လဲ။စေရဲ့ပြည်မှာကျွလာကြောက်ကြရှင်ရဲ့တရားစကားကစေရဲ့ပြည်တဲ့ညပြန်လာတယ်မဟုတ်ဘူးနော်အဲ့ဒါဆိုလို့ဒီကကိုရဲ့ပြည်မှာ9နာရီခွဲအာယုံလူခံပြီးမှပြန်ပြီးပြန်လာဒါစေရဲ့ကဘုရင်တို့ပြောမယ်ဆိုရင်တော့ရှင်ရဲ့ဘက်ကနေရှင်ရဲ့ကစေရဲ့ပြည်တဲ့ကိုရဲ့နေမင်းမှာထွက်နော်ကိုရဲ့နေမင်းမီးတို့မှာလည်းဆိုရင်လည်းကိုရဲ့နေမင်းအထွက်ကိုဒါကိုသွားမယ်ရင်မှာတော့ရပြီနော်ကိုရဲ့နေမင်းအထွက်မှားပြီးတော့ကိုရရဲ့မျက်မှောက်ထင်းနေတော့เนาะအဲ့တော့ရှိရရှိရเนาะအဲ့ရှိရကိုရနေမျက်ကိုထွန်းနေရောဒါဆိုဒီအချိန်မှာဒိဋ္ဌံတဲ့ကာလမှာတော့စူးစားအထုတ်နေတော့လားမှန်ပါဗျာဝိရိယနဲ့ပြောပါရဲ့ဝိရိယကဲနောက်ဆုံးကတော့ပညာနဲ့ပြောပါရဲ့ပညာနဲ့ပါအဲ့တော့ယုံကြည်ခြင်းမှာစိတ်ပျောက်စွာနဲ့လောစာအထုတ်နိုင်တဲ့ကိုဖြစ်ချုပ်နိုင်တယ်အဲ့နံပါတ်၅ကတော့ပညာဉာဏ်အားကောင်းရင်ပြောပါရဲ့ပညာဉာဏ်ပါဘယ်ပညာဆိုတာအကြောင်းအကျိုးအကောင်းအဆိုးဟုတ်ပြီဟုတ်ပြီမှန်ပြီမှန်ပြီကျိုးရှိမှရှိဝေဘာပညာစဉ်းစားနိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံတဲ့နှိမ့်ချုပ်တော့ဖြစ်ပြနေတဲ့ပညာပြောပါရဲ့ပညာဉာဏ်ပညာဉာဏ်ပြောပါရဲ့ပညာဉာဏ်ပညာအော်ကျေးဇူးတော်ရှင်ဘုရားတော်ကြီးကဗုဒ္ဓဘာသာကြားဘုရားသာကဥမာတာတုပ်ကိုခြင်ခံပြီးတော့ယုံကြည်ခြင်းမှာစိတ်ပျောက်စွာဖြင့်လောစွာအတုနန်းနှင့်ယုတ်ဖြစ်ချုပ်ဉာဏ်ဖြင့်ငါအမှန်ပင်မရချောင်းတဲ့တော်တော်ဘိသာဝေဒနာဘယ်မှာဘလို့ပဲသွားသွားအဲဒီတော်တော်လို့ဆိုတော့နေရာကရေးပြီးတော့ဘလို့ကျင်သုံးခဲ့လို့ဆိုတာရေးကြည့်ရတယ်ဆရာတော်ပြန်ပြောတယ်နော်ဘယ်မှာနေလဲဆိုတော့ဘလို့နေလဲဆိုတာရေးကြည့်တယ်ဒါတော့တရားစကားနေမနေချင်းဝင်မှုတယ်ဆိုတာလည်းရှင်းပြမဲ့ဘလို့ကတ်ခဲ့တယ်ဆိုတာကိုယ်ရေးပြီးရေးရှိပါနိုင်ကောင်းဘလို့ထိုင်နေတယ်ဆိုတာတက်ကိုရှိပြန်မဲ့ဘလောက်စီရင်စိတ်ကြစလားကိုရေးကိုရေးချပါလေနဆယ်တော်ပြန်ရင်ပြန်အဆုံးမှတော့ပါလေပြန်ပေးနေတဲ့အလီပေးစကားလေးရှိရမယ်เนาะအဲဒါကြောင့်တတော်တို့အချင်းချင်းအတွက်ဘလောက်ဝင်ဘူးလဲဘယ်နှစ်နာရီခန့်နေလဲဆိုတာလက်ကိုမိမိထိုင်စေချင်တာပါရှိပြန်မဲ့ဘလောက်ပိုက်လဲစကားဒါရေးကြည့်ရမယ်ပြန်เนาะအဲကြောင့်ရှိပြန်တဲ့ဉာဏ်မှာပြိလိတာဉာဏ်မကုန်ဆိုရင်မြန်မြန်ဆန်ဆန်သောတာပန်ဖြစ်နိုင်မလားဖြစ်နိုင်ပါဘူးဗျာယောဇာဝတ္တတန်စီဝေယောဇာဝတ္တနာဇေဝေအပ္ပတံဓမ္မမုဒ္ဓမံဧကံဇေဝိတံတေယောပတ္တံဓမ္မမုဒ္ဓမံအိမ်မောင်စင်းတို့သက်ရှိစေတော်မှာတရားနဲ့ပြည့်ရဲ့ဘူဂိုလိကသုံးနာတိတိမကြီးကိုဘုရားကလက်ပြီးတော့သတိစကားပြောလာမယ်နော်ဘုတ္တတန်တရားနေပေနေရရတော့လေအရိယဓမ္မကိုမရှင်းသုံးတဲ့ပုဂ္ဂိုလ်ကရှုသောသက်ရှိခြင်းတဏ္ဏနဲ့တိတရတမဏတနည်းများနေပေနေရရတော့လေအရိယဓမ္မကိုရှင်းသုံးတဲ့ပုဂ္ဂိုလ်ကမြတ်သောအသက်ရှိခြင်းအဲ့မြတ်သောသက်ရှင်ခြင်းနဲ့ရှင်ရအောင်ဖြစ်ချုပ်ဉာဏ်ဖြင့်ပြောပါရဲ့လေဖြစ်ချုပ်ဉာဏ်ဖြင့်ဉာဏ်ပြောပါရဲ့လေဖြစ်ချုပ်ဉာဏ်ဖြင့်ဟုတ်ဖြစ်တာလေဒီချုပ်တာလေဒါဖြစ်ချုပ်ဉာဏ်ဖြင့်ဒီငန်းအမှန်ပင်ပြရကြောင်းဘုရားသာကုမာရမင်္ဂရေးတဲ့ငါဘုရားရှင်ကိုယ်တော်မကြီးရဲ့သာသနာမှာလာပြီးတော့အဲ့ဒီပုံကယုံကြည်ချက်ကလည်းရှိတယ်ကျမ်းမာရတယ်မကောင်းဘူးစိတ်ထားကလည်းမဖြောင်းဘူးကျိုးစားအတုကလည်းတရားမှာကျိုးစားမှုမရှိဘူးအဲ့တော့ဘာပညာမှကုသမှုမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကတော့ဘယ်ဖြစ်မလဲကွယ်သူကအတရားဤတရားကကုသိုလ်ရအောင်တတ်တတ်ပဲဖြစ်မှာပေါ့အဲ့တော့ဒီဘက်ကနိဗ္ဗာန်ရဖို့သူလဲပါမလားမလဲပါဘူးပြောပြောလဲပါမလားမလဲပါဘူးအဲ့ဒီဘက်ကလာတော့လာလိုက်ကြတယ်တရားဤလာလိုက်ကြတယ်လာတဲ့အချိန်မှာသူကုသိုလ်တော့ဖြစ်တော့ဖြစ်သွားမှာပဲဒီလိုက်လို့အဲ့ဒါလေးရတယ်တော်အောင်လို့ဆိုလို့လုံးနေတဲ့တရားမှာတရားဤလာလာကြတယ်ကုသိုလ်ကောင်းဖြစ်တယ်ဆိုရင်ပဲလည်းဘယ်နည်းလဲဦးဆုံးလို့ပြောခဲ့ပါတယ်ရှောင်းနေတဲ့မြင့်ပါတယ်ကိုယ်နဲ့လည်းမညစ်ပါနဲ့။အဲကြောင့်မိမိကအလုပ်ပေါ်မှာယုံကြည်ခြင်းမှစစ်ပြောက်ဆောင်တယ်။လွန်စွာအတုနဲ့နဲ့ရုပ်ကိုရှစ်ချုပ်ဉာဏ်ဖြင့်အင်္ဂါအမှန်ပင်မရကြောင်း။
ယုံကြည်ကြတယ်ဆင်ကြမရစေရပါလေဖြောင်းပါရ။အဲနောက်လည်းကတို့ကောင်းလို့သူတို့ရဲ့တဏ္ဍာမှာချိလိုက်တော့ကျောသားလည်းဝိရိယလည်းရှိရမယ်ပညာဉာဏ်အားကောင်းမယ်ဆိုမြဲမြဲဆန်းဆန်းတရားတရားနဲ့ရပြီးတော့ရကျင်မယ်ဆိုသူများစိတ်ကိုရှိရမှာလားကိုယ်စိတ်ကိုကိုယ်ရှိရမှာလားအဲပေါ်လာတဲ့စိတ်ကတာမန်တရားလားရှုမှန်ပြရားပဲရှုမှန်လို့မနဲ့လိုက်တာရှုမှန်ပါလားအဲဒါကစိတ်ချစ်ပေါ်ရာဌာနကပြောမယ်ဆိုရင်6ဌာနပါဘယ်နေရာရှိရင်မျက်စိအကြည့်နာအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောဘဝအကြည့်ရုပ်ဘက်ကတော့เนาะသူ့ရဲ့ပြည်ရာဌာနမနောဘဝအကြည့်အဲဒါကြောင့်ဒီညာပြတ်တော့ဘယ်လိုလုပ်ဆင်းလို့ပေါ်လာတယ်ဆိုတာလေဒီစိတ်လေးတွေကဒါဟုတ်ဆင်းလို့စံဒီကရှုကံပေါ်ရာ6ဌာနလို့ပြောတာလေနော်အဲ့ဒါစိတ်နဲ့ပတ်သက်ပြီးစိတ်ဖြစ်ပေါ်ရာ6ဌာနလို့လည်းသုံးလို့ရဓာတ်နဲ့ပြောတဲ့အခါခန္ဓာ6ပါပြောပါလေခန္ဓာ6ပါအဲ့ဒါလေမျက်စိကြည့်နားကြည့်နှာခေါင်းကြည့်လျှာကြည့်ကိုယ်ကြည့်မနောဘဝကြည့်အဲ့ဒါဒီအခြေအနေ6ဌာနရှိတဲ့နေရာမှာမျက်စိအခြေအနေစဉ်းနေလိုက်တော့ဘာစိတ်နာချင်းနဲ့တန်းနေလိုက်တော့ပါပဲ။ကောင်းချင်းနဲ့တန်းနေလိုက်တော့ပါပဲ။တရားချင်းနဲ့ရတာနဲ့လိုက်တော့ပါပဲ။ကိုချင်းနဲ့ပြည့်စုံနေလိုက်တော့ပါပဲ။ရားနာကောင်းစိတ်ရောရဲ့။ကောင်းစိတ်ခန္ဓာကိုယ်အတွင်းမှာလားအပြင်မှာလား။ပြင်မှာ။ကဲအပြင်မှာပေါ်လို့ပြင်အကြောင်းတိုက်ဆံနေပေါ်ရတဲ့လို့အဲ့။ပေါ်လိုက်တော့ပြင်းရတယ်ခင်ဗျာ။ပါပဲ။ဒါဆိုကြည့်အောင်အပြင်အဲ့တဲ့နာယောဆိုဒီမှာမြင်စိတ်အဲ့ဒီကနေတရားလုံးစုံအာယုံ၅ပါးကောင်းကောင်းရည်ရည်တိုက်လိုက်ဆိုရင်ရောဒါကတည်းကလူချင်းတဲ့လောဘစိတ်ဖြစ်လာတယ်။ဒါကတည်းကမချင်တဲ့ဒေါသစိတ်ဖြစ်လာတယ်။အဲ့ဒါကတည်းကမသိလိုက်တော့လောဘပေါ်တာပုံမှန်သိမောဟပေါ်တာပုံမှန်သိရတော့ဒေါသပေါ်တာပုံမှန်သိရတော့မောဟစိတ်ဖြစ်လာတယ်။လောဘဒေါသမောဟဆိုတာကုသိုလ်လားအကုသိုလ်လား။အကုသိုလ်ပါဗျာ။ဒါကအကုသိုလ်ဆိုတာကအဟုတ်ဆိုရင်နော်။အဲ့ဒါကတည်းကတရားလုံးစုံတို့ကြီးလိုက်တော့မြင်သမျှကြားသမျှနံသမျှစားသမျှပြည့်တဲ့မြတ်ဒီလိုမြင်တဲ့ကြားတဲ့နားတဲ့စားတဲ့ပြီးပြီတဲ့ဒါကြီးပြီးတော့လူရှင်လက်ရှင်နဲ့စေပေါ်လာရဲ့အာရုံပါ။အဲဒီကဘာကြောင့်မေတ္တာပို့ခြင်းနဲ့စေပေါ်လာရဲ့အာရုံပါ။အဲဒါဒီကိုရှင်းလိုက်မယ်ဆိုရင်တော့တွေးတော့ကြံစီစေပြောပါရဲ့။တွေးတော့ကြံစီစေခန္ဓာကိုယ်အတွင်းမှာပေါ်တော့အကြောင်းလိုက်ဆိုင်တဲ့ပေါ်တတ်လို့အဲ့ပေါင်းလိုက်တော့တွင်းအဲ့တဲ့ခြောက်ရောက်ပြောရဲ့။တွင်းအဲ့တဲ့ခြောက်ရောက်ခြောက်ရောက်ဆိုပြီးပါဆိုကြအောင်အတွေ့အကြုံချောင်းရောင်းဆိုဒီမှာတော့ပါစေတော့လာစေဟောစေအာရောပါစေအာရောတာစေဒီတော့ခြင်းစီစေဒါကတွေ့အကြုံချောင်းဘယ်နောက်တကတော့အိမ်ကနေရောက်ပြောရရင်လေအိမ်ကနေရောက်ရှင်ပါစေတယ်ရှာရင်ရှင်ရင်ရှိုင်ကဲတော်လို့ဆိုနေကိုတရားနာတာပဲစိတ်နဲ့ပြောရှူစိတ်ရှိုင်စိတ်ပြောရဲ့ရှူစိတ်ရှိုင်စိတ်သူတို့တော့ဒစိတ်မဟုတ်ဒစိတ်ရှိနေတဲ့အတွက်ကြောင့်ဒီစိတ်တူတော့အဲအဲ့တော့ဒစိတ်မဟုတ်ဒစိတ်ရှိနေသူ့တော့အိမ်လေစိတ်ပြောရဲ့အိမ်လေစိတ်တယ်ရှူရင်ပါစိတ်ရှူနေရှိုင်ရင်ရှူနေတဲ့အချိန်မှာပါစိတ်ရှိုင်နေတဲ့အချိန်မှာရှူနေတဲ့အချိန်မှာရှိုင်နေတဲ့အချိန်မှာရှူစိတ်လေးကရှုကံရှုစိတ်လို့ပြလိုက်တာကရှုဉ်ရှိုက်နေတဲ့သဘောလေးကရှုဉ်ဆက်စိတ်လို့ပြလိုက်တာကရှုဉ်အဲ့ဒါဆိုရင်ဒီစိတ်လေးတွေကတာမန်တရားလားရှုကံတရားလားရှုကံကိုမနဲ့လိုက်ရှုဉ်ပဲပြန်ပြည့်နဲ့ရှုရင်ပါစိတ်ရှုဉ်ပါပါแล้วရှုစိတ်လေးပဲချိန်ပေါ်လဲမဲ့ရှုနေတဲ့ချိန်မှာပေါ်ပြောပါလေရှုနေတဲ့ချိန်မှာပေါ်အလုံးပြောရှုစိတ်လေးပဲချိန်ပေါ်ရှုနေတဲ့ချိန်မှာပေါ်ဆက်စိတ်လေးပဲချိန်ရှူနေတဲ့အချိန်ပေါ်ရှူနေတဲ့အချိန်ပေါ်ရှိုက်စိတ်လေးအချိန်ပေါ်ရှိုက်စိတ်ပေါ်ဒါရှူစိတ်လေးအချိန်ပြတဲ့အချိန်ရှူပြီးသွားတဲ့အချိန်မှာပြတ်ပြောပါလေရှူပြီးသွားတဲ့အချိန်မှာပြတ်အဆရာကစိတ်ဓာတ်ဘာသွားတယ်လို့မြန်မြန်ဆန်းဆန်းပြင်တာလည်းလေ့ကျင့်ထားမယ်နော်ဟောရှိုက်စိတ်လေးအချိန်ပြတ်နေရင်ရှိုက်ပြီးသွားတဲ့အချိန်မှာပြတ်ပြောပါလေရှိုက်ပြီးသွားတဲ့အချိန်မှာပြတ်ညပြောပါလေရှိုက်ပြီးသွားတဲ့ပြန်ပြန်ပြန်ရှူစိတ်လေးပဲရှင်ပေါ်ရှူစိတ်လေးပဲပေါ်ရ
ရှုနေတဲ့အချိန်မှာပေါ့ကြောက်ရရင်ရှုနေတဲ့အချိန်မှာပေါ့စိတ်စီတွေပဲချိန်ပေါ့စိတ်စီတွေပဲချိန်ပေါ့ရှုနေတဲ့ချိန်ပြတ်ရှုပြီးသွားတဲ့အချိန်မှာပြတ်ကြောက်ရရင်ရှုပြီးသွားတဲ့အချိန်မှာပြတ်စိတ်စီတွေပဲချိန်ပြတ်ရှုပြီးသွားတဲ့အချိန်မှာပြတ်ညံ့ကြောက်ရရင်ရှုပြီးသွားတဲ့အချိန်မှာပြတ်ရှုရင်ပါစိတ်ရှိုင်ရင်ရှူရင်ရှိုင်ရင်ကဲတဲ့စိတ်မဟုတ်တဲ့စိတ်မရှိဘူးလားရှိုင်ရင်ဒါကြောင့်သူ့ကိုယ်တော့အင်းတဲ့စိတ်ပြောပါရဲ့လေအင်းတဲ့စိတ်ဒါကြောင့်အင်းတဲ့စိတ်ကဘယ်မှာပါအဲတော့ရှူရင်ပါစိတ်ကရှူရင်ရှိုင်ရင်ရှိုင်ရင်ဒါကြောင့်အင်းတဲ့နှစ်ယောက်လုံးတော့မပြောနော်ရှူစိတ်နဲ့ရှိုင်စိတ်ပြောပါရဲ့လေရှူစိတ်နဲ့ရှိုင်ရင်ဒါကြောင့်ရှူစိတ်နဲ့ရှိုင်စိတ်လေးကိုထုတ်တော့စိတ်လေကိုသွင်းသောစိတ်ပြောပါရဲ့လေကိုသောသောစိတ်လေကိုသွင်းသောစိတ်အဲရှူစိတ်ဆိုင်စိတ်ပြောပါရဲ့လေရှူစိတ်ဆိုင်စိတ်အဲတော့အင်းတဲ့နေရပြောပါရဲ့လေအင်းတဲ့နေရပြောစိတ်တူပါတလားရှုခံတရားအလုံးပေါင်း30နှစ်မှာပုံပါပါပြည့်တယ်ကဘယ်နည်းအောင်တွဲတယ်ကအင်းတယ်ကပြည့်စုံကြည့်အောင်စိတ်ညာလူမန္တနာရှုခံတရား33ပါးဆိုသီမှာအပြည့်အဝနာရအပြည့်အဝခြားရအိမေနေရအပြည့်အဝနာရဆိုသီမှာမြေစိတ်ကြာစိတ်ဉာဏ်စိတ်စာစိတ်ဉာဏ်နာပေါင်းစိတ်ပေးကြတဲ့ကရှင်ပြဘာကြိုက်ကြလဲမိတယ်ရှင်ပြဒီနေ့ပြောတော့ငါ6မိကိုကြိုက်တယ်ဗျာအဲ့တော့ငါ6ကိုအနည်းနဲ့ချက်လာမယ်ဒါကပြင်းရတယ်တွင်းရတယ်အေးတယ်အဲ့ဒါကဒီစိတ်တွေကဘယ်တော့လုံးစုံရဲ့ဖက်နဲ့မှာပေါ်တော့အဲအလုံး73မျိုးလုံးပြန်ပေါ်လာတာဒစိစိတ်ပြီးမှဒစိစိတ်ပြီးမှဒစိစိတ်ပါပြပြပါလေစိတ်ပြီးမှစိတ်ပါရှင်စိတ်ချုပ်နောက်စိတ်စာကိုပြပါလေရရှိရနေမှာ73မျိုးလို့ရှိရမှာလားဒစိမ့်ကမှာစိတ်ဒစိမ့်ကမှာစိတ်ပါအဲဒါကသင်ရှားတဲ့စိတ်ကိုရှုပြောပါရဲ့သင်ရှားတဲ့စိတ်ကိုမြင်ပါစိတ်ကမြင်ပါကြားရင်နားရင်စားရင်အဲတွေ့တည်ရင်တွေ့တည်စိတ်တနည်းအားဖြင့်ယာနာပေါင်းစိတ်ဒါကဆိုလို့စိတ်ဓာတ်ဥပဒနာဒစိမ့်နဲ့မှာသုံးပါတနည်းအားကျတော့ဆယ်တော်လေးကစိတ်ဓာတ်ဥပဒနာရှုမှန်တရား34ပါးလို့ပေါ်34ပါးကြတော့ဗာများသွားလဲဆိုဒီဘက်ကယန္နာကောင်းစိတ်ကိုဖွဲသွားတာသူကဒုက္ခစိတ်နဲ့ဒုက္ခစိတ်ပြောပါရဲ့လေဒုက္ခစိတ်နဲ့ဒုက္ခစိတ်ညပြောပါရဲ့လေဒုက္ခစိတ်နဲ့ဒုက္ခစိတ်ခန္ဓာကိုယ်ပေါ်မှာနေရတာချမ်းသာလိုက်တာဆိုတာဒုက္ခစိတ်ဆိုတာနော်အဲခန္ဓာကိုယ်ပေါ်မှာဟိုရှားလိုက်တာချိန်လိုက်တော့ဒုက္ခစိတ်ညနားရခြင်းတွေပြည့်တယ်ခဲ့တယ်ဆိုရင်ဒုက္ခစိတ်နေရတာကောင်းလိုက်တာချမ်းသာလိုက်တာနေရတာအာရင်ခြင်းတွေဟိုဒါဆိုရင်တော့လို့ပြောမယ်ဆိုရင်ဒုက္ခအချမ်းသာရဆိုဒုက္ခစိတ်ဆင်းရဲရဆိုရင်ဒုက္ခစိတ်ကဲဆိုတာပြပြတော့ဒါတွေဖွင့်လာတာပူလာတယ်ဒါပေမဲ့ခန္ဓာကိုယ်မှာချွေးလေးတွေဆိုတာဗာစိတ်ပေါ့ဒုက္ခစိတ်ပြောပါဗာစိတ်ဒုက္ခစိတ်အဲဒါကိုရှုခံလို့သိလိုက်ရတာသိရပြောလေပြောပါတော့ဟာဟုတ်လားမီးရကုန်လာတယ်ဟာမီးရကုန်လာဖြစ်နေတာအဲ့ဒါမလိုတော့ဘူးနော်အော်ဒါအဲကြည့်လိုက်တဲ့အခါတော့ခန္ဓာကိုယ်ပေါ်ပိုင်းမှာဒါ
ူတဲ့တော့ညောင်းတဲ့တော့ကျင်းတဲ့တော့ကိုက်တဲ့တော့အောင့်တဲ့တော့နားတဲ့တော့တွေပေါ်လာအရှုမြန်ပေါ်နေတာဘာပေါ်လာရှင်ပေါ်လာဒါရှုမြန်ဘာနဲ့လားရှင်ပေါ်လာတော့ရှုမြန်ဘာနဲ့လားရှင်ပေါ်လာဒီနေရာမှာတစ်ချက်ပဲမှတ်ထားပဲနော်အဲဒါကဆိုစိတ်ကနေပတ်တာ13မျိုးလို့ပေါ်လာရှိတယ်30နဲ့မှ4မျိုးလို့ပေါ်လာရှိတယ်4မျိုးဆိုရင်ဒီဘက်ကပြဲတယ်ကမအောင်လို့6ရောက်ပြီဘယ်နေရာမှာပြဲသွားလဲဆိုရင်အယနာကောင်းစိတ်ပြောပါရဲ့။ယနာကောင်းစိတ်။ယနာကိုဒုက္ခစိတ်။ကောင်းနာကိုဒုက္ခစိတ်။အဲကြောင့်ယနာကောင်းစိတ်ဒုက္ခစိတ်နဲ့ဒုက္ခစိတ်ပြောပါရဲ့။ဒုက္ခစိတ်နဲ့ဒုက္ခစိတ်။ဒါဒီစိတ်နဲ့ပတ်သက်လို့ပညာပြုမှာပြောပါဆိုရင်စိတ်နဲ့ပတ်သက်ပြီးအမီနာမာလေးတွေကပညာပဲနော်။ဟောမြေစိတ်ဆိုတာကပညာပဲ။ကြားစိတ်ဆိုတာပညာပဲ။အဲဒီတော့ပရမတ်ဆိုတာမြင်နေတဲ့သဘောလေးကပရမတ်အဲ့ဒီတော့ကြားသိဆိုရင်ကြားနေတဲ့သဘောလေးကပရဏံဒါလေးတွေအလုံးစုကြည့်အောင်နော်အဲ့ပညာပြုမှာဖွဲ့တဲ့နေရာမှာမြင်နေဆိုရင်မြင်နေတဲ့သဘောလေးကပရဏံမြင်စိတ်လို့ပြောလိုက်တာကပညာကြားနေတဲ့သဘောလေးကပရဏံကြားသိလို့ပြောလိုက်တာကပညာနမ်းနေတဲ့သဘောလေးကပရဏံနမ်းစိတ်လို့ပြောလိုက်တာကပညာစားနေတဲ့သဘောလေးကပရဏံစားသိလို့ပြောလိုက်တာကပညာတွေ့ထိတဲ့သဘောလေးကပရဏံတွေ့ထိစိတ်လို့ပြောလိုက်တာကပညာနဲ့ပရမတ်ပြောပါရဲ့လေပညာနဲ့ပရမတ်ကဲဒီဘက်ကဥစဉ်တို့လောဘအတွင်းရဲ့ဆိုရင်လိုချင်တဲ့သဘောလေးကပရမတ်လောဘစိတ်ကိုပြလိုက်တာကပညာကျန်တဲ့သဘောလေးကပရမတ်အဲဒီဘက်ကဒေါသစိတ်ကိုပြလိုက်တာကပညာတူဝင်မင်းမောတဲ့သဘောလေးကပရမတ်မောဟစိတ်ကိုပြလိုက်တာကပညာပညာနဲ့ပရမတ်ပြောပါရဲ့လေပညာနဲ့ပရမတ်ဒီဘက်ကဥစဉ်တို့လူချင်တတ်မြင်တဲ့သဘောလေးကပရမတ်အလောဘစိတ်ကိုပြလိုက်တာကပညာမေတ္တာပို့ခြင်းတဲ့သဘောလေးကပညာအလောဘစိတ်ကိုပြလိုက်တာကပညာကြံပြူးတဲ့သဘောလေးကပညာအကြံပြူးစိတ်ကိုပြလိုက်တာကပညာပညာနဲ့ပညာရှူရဲဆိုရင်တော့ရှူနေတဲ့သဘောလေးကပညာရှူစိတ်ကိုပြလိုက်တာကပညာရှက်နေတဲ့သဘောလေးကပညာရှက်စိတ်ကိုပြလိုက်တာကပညာပညာနဲ့ပညာဒါနေကပြောလဲဆိုဝိစာမာနာပညာဝိညာဉ်မှာပညာဆိုတာရှိတရားကိုနားလည်တယ်အောင်ခေါ်သဘောထားတယ်။ဒါတော့ဒီတရားလေးကိုသတော်လို့ဆိုတော့တရားပြောတာနာမပညာပဲ။မိနာမလေးတွေပြီးကြတာနော်။အဲဒါပရမတ်မှာစကလုံးရှိပရမတ်မှာအစကလုံးတွေပြောလို့မရ။အဲဒါပရမတ်ဆိုတာသတော်လို့အဲဒီနေရာမှာသဘောမြာပတ်သက်ပြောပါရဲ့။သဘောမြာပတ်သက်။အဲဒါသတော်လို့ရှိရမယ်ရှိပါလား။ပညာရှိရမှာလားပရမတ်ရှိရမှာလား။အဲဒါဆရာတော်ကညနေပိုင်းလုပ်တယ်ကြောင်းနန်းနန်းနန်းတော့မရှိနဲ့ရိုးရိုးရိုးတော့မရှိနဲ့သူ့ရဲ့သဘောတရားကိုကြည့်မှမြင်စိတ်မြင်စိတ်လို့ပြန်သူ့ရဲ့မြင်နေတဲ့သဘောတရားလေးကိုစုံမဲ့ချင်အောင်ကြိုးစားအဲဒီလိုကဆိုတော့ကြားစိတ်လို့တော့ဆိုရသွားတယ်ပေါ့တကယ်တမ်းကြားနေတဲ့သဘောတရားလေးပေါ့အဲရိုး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 တော့မရှိနဲ့နန်းနန်းနန်းတော့မရှိနဲ့ရိုးရဲ့သဘောနန်းရဲ့သဘောပြောပါလိုက်လေရိုးရဲ့သဘောနန်းရဲ့သဘောရိုးရဲ့သဘောကချမ်းသာပေါ့ပြန်တာပါဘုရားပေါ့ပြန်တဲ့သဘောလေးကပရမတ်ရှုပ်လို့ပြလိုက်တာကပညာ။နာဆိုရင်လည်းမသိနေတဲ့သဘောလေးကပညာ။နာလို့ပြလိုက်တာကပညာ။အဲဒါနာမသိနေတဲ့သိတတ်လို့ဘာလို့သိရလဲ။အာယုံရဲ့သဘောတရားကိုသိရတယ်။ပြောပါရဲ့။အာယုံရဲ့သဘောတရားကိုသိတယ်။ကြည့်ရတယ်မြင်ပါစေ။မြင်ပါစေ။ကြားရင်နားရင်နားရင်စားရင်စားရင်တွေ့ထိရင်ပြည့်တဲ့ဘုရား။အာယုံ။ပြောပြည့်တဲ့ဘုရား။အာယုံ။အဲဒီရဲ့တဲ့ကဒုချင်းရင်လောဘစိတ်မကျင့်နဲ့ရင်လောဘစိတ်မသိလိုက်တော့လောဘစိတ်လောဘဒေါသမောဟပြောပါရဲ့လောဘဒေါသမောဟအဲဒါဒီကသူတော်ဘုရားလို့ဘယ်အချိန်မှပုံလဲဆိုရင်နန္ဒကျေးဇူးတော်ရှင်ဘုဆရာတော်ဘုရားကြီးကတော့အဲခမရတို့ရားတဲ့ဒါဒီကအကြောင်းတိုက်ဆံနေပေါ်လာမယ်ပေါ်လာတဲ့ဆိုတာကလည်းအဲ့ဒီတော်တရားမရှုမှတ်နိုင်လောဘလောဘလောဘအုပ်ချုပ်တဲ့ကံဒေါသဆိုရင်ဒေါသဒေါသပါဏဒေါသအုပ်ချုပ်တဲ့ကံမောဟဆိုရင်မောဟမောဟပါဏမောဟအုပ်ချုပ်တဲ့ကံမတို့မြင်စိတ်နဲ့ဒုက္ခပဲအဲမြင်တဲ့သဘောတရားကိုလိုချင်တယ်ဆိုမှတွေးရတယ်မှာဒုက္ခရပါတယ်ဒါကြောင့်ဒီလိုချင်တယ်ဆိုတာကိုအဲလိုချင်တဲ့စိတ်ကိုရှုမှတ်လို့မရလေဘူးအာဟုရောတမကုသလတာတပါဒါရှိကအာကုသကိုရှောင်းပြီးတော့ကုသဖြစ်အောင်နောက်ကရှင်းညာလိုက်ပြီလားဘုရားနော်အဲနောက်ကရှင်းညာလိုက်ပြီလားရှိကကျုံးမစံဘရောနပေါ်လာတဲ့အကုသိုလ်တရားဟောတာလောဘစိတ်ပါလားဟောတာဒေါသစိတ်ပါလားအဲဒါတော့မောဟစိတ်ပါလားလောဘစိတ်ပါလားလို့သိလိုက်တဲ့အချိန်မှာလောဘစိတ်ကအယက်ရှုတဲ့ဉာဏ်က
လောဘစိတ်ကရှုတယ်။နောက်ကကြည့်တဲ့ဘောနေရာကရှုတယ်။ရှုကံကိုမနဲ့လိုက်တာ။ဒါလောဘစိတ်ကလည်းပေါ်ရင်ဘယ်မှာပေါ်မှာ။မပေါ်ပါဘူး။လောဘစိတ်ကကြည့်လိုက်တဲ့စိတ်ကလည်းဘယ်မှာပေါ်မှာ။မပေါ်ပါဘူး။ဒါကြောင့်ဉာဏ်စိတ်ကလည်းဘယ်တော့မှာပေါ်မှာ။လောဘစိတ်ကလည်းဘယ်တော့မှာပေါ်မှာ။ဆိုတော့စိတ်ရဌာနတစ်ခုထဲမှာနှစ်ခုဖြည့်ရထုံးတာရှိရတာ။ရှိပါဘူး။ပြောပြောရှိရလား။ရှိပါဘူး။ရှိသောချုပ်နောက်သောစာတို့ပြောပါရဲ့။ရှိသောချုပ်နောက်သောစာတို့အဲဒါကြောင့်လောဘစိတ်လေးပဲလို့ကြိလိုက်တဲ့အခါလောဘစိတ်ကအပြန်ရှုတဲ့ဉာဏ်ပါဖြစ်တာလေဒီပြတ်တာလေဒီပြောပါရင်လေဖြစ်တာလေဒီပြတ်တာလေအဲဒါကြောင့်တော်တော်ကိုလောဘကတော့ရှုခံပေါ်လာတယ်လောဘလေးပေါ်လာရင်ရှုခံပေါ်လာတယ်မောဟလေးပေါ်လာရင်ရှုခံပေါ်လာတယ်ဟောရှုခံကိုရှုခံလို့ဒီလိုဆိုရင်လောဘရဲ့မှာပါလောဘနဲ့လောဘကိုချုပ်ဖို့ကမ္မဝါပစ္စယစာတိပိတ္တာစာတိရဒေါသဒေါသဘာနဲ့ဒေါသကိုချုပ်တယ်ကံဒေါသကိုမရှုမှတ်နိုင်သူ့ရဲ့စာပြီးသွားရတယ်ကငရဲ့ခန္ဓာရောမောဟကိုမရှုမှတ်နိုင်ဆိုမောဟမောဟပါတယ်မောဟကိုချုပ်တယ်ကံအဲသူ့ရဲ့နောက်ဆုံးရမယ့်ခန္ဓာကတော့တရောင်းနေဘယ်ရမလဲဆိုမောဟရဲ့သွားရလမ်းကြောင်းကတော့အဲတရောင်းလို့ဆိုလို့တလိ္ဆန်ခန္ဓာစတူရတာဒါကြောင့်တရောင်းလို့ဆိုလို့ပရိစ္ဆာသုံးပါးလာပြန်လည်ပြီးတော့ဆက်တာပဲဒါကြောင့်မသိရင်ပတ်တယ်သိရင်ပြတ်တယ်သိလိုက်တော့လောဘရဲ့နောက်မှာကိလေသာလည်းမရပါဘူး။မရပါဘူး။လောဘရဲ့နောက်မှာတခြားလိုက်တာ၊ဉာဏ်လိုက်တာ။မရပါဘူး။ဆန္ဒဘောမရပါဘူး။မရပါဘူး။ဒါကြောင့်ဒီသဘောတရားလေးကတော့တော်တော်ဆုံးရတယ်မှာပေါ်တိုင်းပေါ်တိုင်းနောက်ကနေဉာဏ်နဲ့လိုက်တယ်။ဒါကြောင့်ဆုံးတော့ထုတ်ပေါင်းဆရာတော်တိုင်းဆုံးမတယ်မှာပါလာမယ်။ဒါသတော်တော်ဆုံးလို့ဟိုခန္ဓာရပြတဲ့သဘောတရားလေးကိုဉာဏ်ဖြင့်နောက်ကဆုံးမြတ်အောင်ကြိုးစားတဲ့အချိန်မှာလုံးတဲ့အချိန်မှာမတွေးနဲ့တွေးတဲ့အချိန်မှာမလုံးနဲ့။အလုံးလုံးတဲ့အချိန်ဘယ်ကြောင့်များမပေါ်ပေါ်သမ ्या ရှိပြန်ပေါ်သမ ्या ကိုရှိပြန်ပေါ်သမ ्या ရှိတယ်ပေါ်နိုင်ပေါ်တာရှိတယ်မှာကျန်ပြီးတော့ကျန်လည်းရှိတယ်မှာကျန်ပြီးမှသိလိုက်တာကရှိတယ်အဲဒီအဲ့ဒီမှာတတော်လို့ကျန်ပြီးသိပေါ်လိုက်တော့ကျန်ပြီးစိတ်ကိုရှိမှတ်တယ်မူလကမ္မနဲ့ပြန်သွားမူလကမ္မနဲ့ရှိမှတ်တယ်ဇာတုကမ္မနဲ့ရှိတယ်ဒီနေ့ချက်မှတ်တယ်ဘာလဲမူလကမ္မနဲ့ရှိမှတ်တယ်ဇာတုကမ္မနဲ့ရှိတယ်မူလကမ္မနဲ့ဆိုတာကအင်းတဲ့တရားပြောပါရဲ့အင်းတဲ့တရားဇာတုကမ္မနာဆိုတာကပြင်းထဲတယ်တွင်တယ်ပြောပါရဲ့အင်းတဲ့တရားတွင်ပြောပါရဲ့အင်းတဲ့တရားဒုက္ခရောက်တဲ့ဆိုတာပြင်းတယ်လို့မရှိမှန်းနိုင်ဘူးလားတွင်ဧည့်တယ်မရှိနိုင်ဘူးအင်းတဲ့တရားလည်းတွင်ဧည့်တယ်ကနော်အဲဒီတွင်ကလောဘစိတ်ဒေါသစိတ်မောဟစိတ်တွေကတွင်ပြိလိတာတွေပေါ်လာပြီးရှိမှန်းနိုင်သွားတော့တာနော်အဲဒါကဒီနေရာမှာတော့တည့်ရမှာပါဒီဘက်ကအဲ့ဒါကမူလကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းစိတ်ဓာတ်ဥပဒနာကိုဒီနှစ်ပိုင်းပြောလိုက်မူလကမ္မဋ္ဌာန်းရှိမှတ်တယ်ဈာတုကမ္မဋ္ဌာန်းရှိတယ်ဒါဆရာတော်ရဲ့တတိယလုပ်တဲ့မှာပါတယ်မူလဆိုတာကအခြေခံကြလို့ကမ္မဆိုတာအလုံးဌာနဆိုတာကနေရာဝိပဿနာစအထုတဲ့ပုဂ္ဂိုလ်ရဲ့အခြေခံအကျဆုံးသောနေရာရုပ်နဲ့ပြောတော့ဝိလိတိထွက်လိမ့်မယ်ပေါ့နော်အဲရုပ်နဲ့ပြောတော့ဝိလိထွက်လို့စိတ်နဲ့ပြောတော့ရှုစေရှိုက်စေအဲ့တော့မူလကမ္မဋ္ဌာန်းပြောပါရစေ။ဟုတ်ကဲ့တော့မူလကမ္မဋ္ဌာန်းမူလဆိုတာအခြေခံချာတာ။ကမ္မဆိုတာအလုပ်။ဘာလုပ်လဲမင်းပဿနာလုပ်။ဌာနဆိုတာဝိပဿနာစအထုတဲ့ပုဂ္ဂိုလ်ရဲ့အခြေခံအကျဆုံးသောနေရာ။အဲ့တော့မူလကမ္မဋ္ဌာန်းပြောပါရစေ။မူလကမ္မဋ္ဌာန်း။ပြောပါရစေ။မူလကမ္မဋ္ဌာန်း။ဇာတုကမ္မဋ္ဌာန်းဆိုတာအကြောင်းတိုက်ဆိုင်တိုင်းပေါ်လာတဲ့ခန္ဓာ။ပြောပါရဲ့။ကောင်းမဲ့ဆိုင်နဲ့ပေါ်လာတဲ့ခန္ဓာ။ပြောပါရဲ့။ကောင်းမဲ့ဆိုင်နဲ့ပေါ်လာတဲ့ခန္ဓာ။လက်ရှိနဲ့လက်ရှိဒီနဲ့စိနဲ့ဖြတ်တယ်နော်။အကြောင်းလက်ဆိုင်ကဘာစိတ်ပါ။ရေစိတ်။ကြားစိတ်နဲ့ပေါ်ဘူးလား။နာစိတ်နဲ့ပေါ်ဘူးလား။စိတ်နဲ့ပေါ်ဘူးလား။ကဲတွတိစိတ်နဲ့ပေါ်ဘူးလား။အဲ့တော့ဒီစိတ်လေးတွေပေါ်လာတာအလိုလိုလားအကြောင်းယူတာ။ကဲပြောမယ်ဆိုရင်ရေစိတ်လို့လည်းပြောတာ။ဘုရားမြေစိတ်ကလည်းအဉ္ဉာဏ်စိတ်ညာဥပ္ပစ္စတိ။အဉ္ဉာဏ်စိတ်ညာပြီးတော့ဒီနေရာမှာပေါ်ဒီနေရာမှာချုပ်ပြောပါရဲ့ဒီနေရာမှာပေါ်ဒီနေရာမှာဆိုတော့ဘုရားအကြောင်းတိုက်ဆိုင်နိုင်ပေါ်ပြောပါရဲ့အကြောင်းတိုက်ဆိုင်နိုင်ပေါ်ကြည့်ကြည့်လိုက်တော့ဒီဘက်ကဦးဇင်းတို့ဒါစိတ်နဲ့ပတ်သက်လို့စိတ်ပေါ်တဲ့နေရာမှာကြီးစီနေဥမာပြေးထားတာเนาะအဲပြောမယ်ဆိုရင်ဦးဇင်းတို့ကြီးစီသွားပြီးတော့ပြီးတဲ့ခါမှာအဲဒီဘက်ကလက်ရိုက်တုံးနဲ့ကြီးစီနေဒီဘက်မှာဒေါင်းဆိုတတ်ထွက်လာတယ်ဒီလိုတတ်ထွက်တဲ့နေရာမှာဒီအတန်ကကြီးစီထဲမှာရှိနေတာလို့လက်ရိုက်တုံးမှာကတ်နေတာလည်းမဟုတ်ဘူးနှစ်ခုပေါင်းစုံပြီးတော့ရှိရတယ်ဒါတော့အတန်အတန်ထွက်လာတဲ့အဲ့ဒီအတန်ကြီးကအကြီးကြီးထဲမှာရှိနေတယ်ဆိုရင်မတီးပဲဘူး။
လက်ရည်တို့ထဲမှာရှိရဲဆိုရင်ဒီအံကမတီးပဲနဲ့ထွက်လာပါပဲ။အဲ့ဒါလက်ရည်တို့ဒီကိန်းသားနဲ့ပေါင်းပေါင်းသာထွက်လာ။အခုတော့မို့လက်ရည်တို့ရဲ့ခြေစဉ်နှစ်ခုတီးလိုက်တဲ့အခါတော့ဟောအံထွက်လာ။အဲ့လိုပဲသတော်အောင်ဆိုလို့ဒီမြင်စင်ရဲ့လည်းမျက်လုံးထဲမှာရှိရတယ်ပေါ့။အဲ့ဒီဘက်ကဦးစင်တို့အစင်းကနေပါလာတယ်သူတို့နှစ်ခုပေါင်းစုံပြီးတော့မှရှိရတယ်။ကိုပိုင်ကိုဆိုင်တခုမှမရှိဘူးပေါ့။ဒါပေမဲ့သူတို့နှစ်ခုပေါင်းစုံတော့ရှင်းစံမှာမြင်စင်ဒီလိုနားချီဆိုတာဒါလေးစဉ်းကြည့်ဒီနားချီဆိုတာဒီနားထဲမှာလည်းအတန်ကြီးပေါင်းရတာ။အဲဒီဘက်ကလည်းဆင်းနေကြည့်လိုက်တဲ့အခါကျတော့ဟိုဘက်ကလည်းပဲဒီဘက်ကဟိုကျောင်းမယ်ဆိုတော့ဒီဟိုကြားစိတ်ပေါ့ကြားစိတ်လေးကဒီဘက်ကပြောရတဲ့အခါကျတော့ဟိုကြားစိတ်လေးပေါ်လာတယ်။ကြားစိတ်ဆိုတာနားထဲမှာအောင်းရတယ်မဟုတ်ဘူး။ဟိုကအတန်ကပါလာနှစ်ခုပေါင်းစုံပြီးမှဖြစ်ရတာ။ကြီးစီနဲ့လက်ရိုက်တဲ့ရက်လက်တွေကဒေါင်းဆိုပန်ထွက်လာတယ်။နာကျင်ရင်အမှန်တကယ်တော့ဘာစိတ်ဆိုင်လဲ။ဘာစိတ်ဆိုင်လဲ။ပြောပြောဘာစိတ်ဆိုင်လဲ။ဘာစိတ်ဆိုင်လဲ။အဲ့ဒါလေအလိုလိုလားကြောက်ရွံ့တာ။ဘုရားကမှန်ပြီးရတာသူသဘောသူဆောင်တာ။သူသဘောသူဆောင်တာ။ပုဂ္ဂိုလ်တော်လားဓမ္မ။ဓမ္မ။ပုဂ္ဂိုလ်တော်လားဓမ္မ။ဓမ္မ။ဟာဓမ္မသူသဘောသူလည်းမဆောင်ဘူးလား။ဆောင်ပါတယ်။အဲ့တော့ရှင်းဓမ္မကိုနောက်ဓမ္မနဲ့ကြည့်တဲ့နေရာမှာတော်တော်များများအော်လား။ကြားစိတ်ကလည်းလွတ်လွတ်ပေါ်လာလို့ကြောင်းကျွေးပဲ။နာမည်လေးကလည်းလွတ်လွတ်ပေါ်လာလို့ကြောင်းကျွေးစားစိတ်ကလည်းလွတ်လွတ်ပေါ်လာကြောင်းကျွေး။အဲ့ဒါဒုတိယစိတ်ကဥပမာပြီးဘုံတူရမှန်းနော်။ဒါတခုရှင်ပြပြီလေကျန်တဲ့ဥပမာပြီးဒုတိယမှန်းရတယ်။ဒါတခုပြလေဆိုတာတခုလည်းကျန်တာလေးအားလုံးအတူတူမှတ်ပြီးတော့။ဒါစိတ်လေးပဲပေါ်လာပေါ်လာအလိုလိုလားအကြောင်းလို့လား။အကြောင်းလို့ပါဗျာ။ဒါတည်းကဒီဘက်ကဥစဉ်တို့ဒီတိုင်းပဲလောဘစိတ်ကလောဘပစ္စယအောင်နဲ့တိုက်နေလောဘတွေဖြစ်လာတာ။ဒေါသပစ္စယအောင်နဲ့တိုက်နေဟောလောဘတွေဖြစ်လာတာ။မောဟပစ္စယအောင်နဲ့တိုက်ဟောမောဟတွေဖြစ်လာတာ။ဒါတည်းကကုသိုလ်ပစ္စယအောင်နဲ့တိုက်ဟောကုသိုလ်ပစ္စယစိတ်ပေါ်လာတာ။မေတ္တာပို့စရာအောင်မြင်တတ်လာပြီဆိုတာမေတ္တာပို့ရဲ့စိတ်ပေါ်လာတာပဲ။ကြံပြစ်စရာအောင်မြင်တတ်ကြံပြစ်စိတ်ပေါ်လာတာပဲ။ဒီစိတ်လေးတွေကကိုကအမေ့ပေးတာလားပေါ်ချိန်တယ်လို့ပေါ်တာ။ပေါ်ချိန်တယ်လို့ပေါ်တာ။ပြည့်ချိန်တယ်မပြည့်ဘူးလား။ဥပ္ပါဒဝေယဓမ္မိတော။ပြောပါလေ။ဥပ္ပါဒဝေယဓမ္မိတော။စစ်တာလေဓမ္မပြက်တာလေဓမ္မပြောပါလေ။စစ်တာလေဓမ္မပြက်တာလေဓမ္မ။အဲကြောင့်လဲဆက်ပေါ်လာပါအလိုလိုပေါ်လာတာအကြောင်းယူလာအကြောင်းဒီပြေစာအကျိုးဒီဟောတာအလိုလိုလာအကြောင်းယူလာအကြောင်းယူပါဒါကခုမှပြီးတဲ့အခါကျတော့ဒီစိတ်လေးတွေပေါ်လာလဲဆိုတာလဲအလိုလိုမဝေးတဲ့အကြောင်းကျိုးပဲလို့ကိုကနေပြီးတော့စင်ញမ်းမယ်ဆိုတာအပိုင်းညဖြတ်ဆိုပြင်စင်လေးပေါ်လာရင်လို့စင်ញမ်းမှာအကြောင်းကျိုးရှားစိတ်လေးပေါ်လာရင်လဲနန်းစိတ်လေးပေါ်လာရင်လဲစားစိတ်လေးပေါ်လာရင်လဲပဋ္ဌိစိတ်လေးပေါ်လာရင်လဲလောဘစိတ်ပေါ်လာရင်လဲဒေါသစိတ်ပေါ်လာရင်လဲမောဟစိတ်ပေါ်လာရင်လဲအကြောင်းကျိုးစဉ်းကျင်နိုင်တယ်နော်အဲဒါကဘယ်စိတ်လေးပေါ်လာပါလဲအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအဲဒီပေါ်လာတဲ့အကျိုးတရားကငါလန်းနန္တရားငါလန်းနန္တရားနန္တရားကဘုသူ့ပြပြရုပ်ကိုပြီးပြီးဖြစ်ပြောပါလေရုပ်ကိုပြီးပြီးဖြစ်ဒါကြောင့်ရုပ်နဲ့နာပြောပါလေရုပ်နဲ့အကြောင်းကျိုးလို့ရုပ်နဲ့လို့ဆိုတာရှင်းပိုင်းမှာစဉ်းကျင်ပြီးတော့ခါရအောင်လားအဲ့ဒီကတရားအမတုတ်ကြီးပြောပါလေတရားအကြောင်းကျူတိနေညာယုံနာတိနေညာပြောပါလေတရားကျူတိနေညာယုံနာတိနေညာအဲ့ဒါကြောင့်မှတ်တာအကြောင်းကျူဝိုင်းအောင်စဉ်းကျင်ခိုင်းတော့တချို့ကဟာမကောင်းတော့ဘူးမြင်ရတော့အိုးစိတ်ပြည့်ပြန်အောင်လိုက်တာကောင်းတာမြင်ရတော့တစ်ခါပြောပြန်အဲ့ဒါကြောင့်ပြောတော့လောဘနာလိုက်တယ်စိတ်ပြည့်တော့ဒေါသနာလိုက်တယ်မသိလိုက်တော့အဲ့အမှတ်ကတော့တို့မကောင်းတာတွေ့ရပြီဆိုရင်အကုသလဝိညာဉ်စက်ဖို့ဝင်နေအိုက်စိတ်နေတာတို့တို့မကောင်းတာတွေမြင်ရပြီဆိုရင်အဲ့ဒါအကုသအာမကြည့်လို့မကောင်းတာတွေကြားဖို့ရပြီဆိုရင်အကုသသိက္ခာကြည့်တယ်တော်တော်ရှိရှိတယ်ဦးတို့ဓမ္မေဝေကဟာကားတိုက်ပြီဆိုပြီးတော့တက်ဖို့ပြည့်ရတယ်အဲ့ဒါနာကားတိုက်တယ်ခဏမှမလို့လဲတယ်အမှန်တော့အူပြန်ကသတိတင်ဖို့ပြည့်ရတယ်အမှန်ကမကောင်းတာကိုတွေ့ရတာကုသလားအကုသလားအကုသပါဗျာဒါနာမှတ်တာပါအဲ့ဒါမကောင်းတာတွေမြင်ရတယ်ဆိုအကုသလဝိညာဉ်စက်ဖို့ဝင်အကုသလဝိညာဉ်ပေါ်တာမကောင်းတာတွေများများကြားလို့ဒါအာဟုလို့သိများနေပါလား။အဲတော့ဘုက္ခုကိုစင်မြင်ပြီးတော့တရားမင်းပေါင်းရဖို့ပြောတာ။ဟာဆက်ဆိုမကောင်းတဲ့အမြင်ရလိုက်တယ်။အာဟုတရားဟုတ်ကခန္ဓာကိုအမှန်အိုက်စေမှာပါ။ဒါကစိတ်နဲ့ပတ်သက်တဲ့သဘောတရားတွေသိတယ်မဟုတ်ဘူး။ဟုတ်ပါလား။မကောင်းတဲ့အနှံ့ရတယ်ဆိုတာလည်းအာဟုလို့အကြည့်လို့။အဲမကောင်းတဲ့ရတာတွေစားပြီးဒါလည်းအာဟုလို့အကြည့်လို့။မကောင်းတဲ့တွေ့ရတာတွေတွေ့ရပြီဆိုဒါလည်းအာဟုလို့အကြည့်လို့။အဲ့ဒါရတော့အလိုလိုလားအကြောင်းပြုတာအားပြုပါဗျာပြောအလိုလိုလားအကြောင်းပြုတာအားပြုပါဗျာအဲဒါကြောင့်ဆရာတော်ကဟောတာဒီဩဖြစ်ကနေကိုအကြောင်းလေးနဲ့သူများကမကောင်းတာလားဩတာအကြောင်းပြုပဲလို့စဉ်းစားအောင်တွေ့မယ်တော့မပြောရဘူးမ
ဲ့ဒါဘာမှစဉ်းကျင်နိုင်လို့တောင်းလို့မရဘူးပြောပြပါလေတောင်းလို့မရဘူးအဲ့ကြောင့်ကျွန်တော်တို့ဓမ္မရဲ့သဘောတရားကိုသင်ပေးတယ်ဆိုတာဒါလေးစဉ်းကျင်နိုင်လို့နော်ဘယ်လိုကောင်းလို့စဉ်းကျင်လောကထဲမှာနေပါသေးလောကဘုံကြီးကြီးပါတယ်ပင်လယ်ထဲမှာရင်ဖိုင်းကတော့တွေ့ပါမယ်လောကထဲမှာနေလောကဓာတ်ကတော့ဂျုံရမှာမကောင်းတာလည်းပြရမယ်ကောင်းတာလည်းကြည့်ရမယ်ကောင်းတယ်လည်းကောင်းတယ်ရတာမကောင်းတဲ့ပြဋိစီရအာယုန်ကြီးကအကောင်းကြီးတယ်လာတယ်လို့ထင်နေနော်ဒါတော့မကောင်းတဲ့အာယုန်ကြီးကအမြဲတမ်းကြောင်လာနေပါပဲနော်အဲဒါကမကောင်းတဲ့အာယုန်ကိုလာနေမှာမို့လို့ဒီအာယုန်ကြီးကိုလာတိုင်းလာတော့ဒါအကြောင်းကျိုးပဲအကြောင်းကျိုးပဲလို့ဉာဏ်နဲ့မှစဉ်းကျင်ပြီးတော့ဘာပေါ်လာလဲအရှုခံပေါ်နေတာပြောရရင်လေအရှုခံပေါ်နေတာအဲဒါကဉာဏ်ကျူးလို့ရှိရင်ဘုဆရာတို့လည်းတရားအထုတ်တော့ပုဂ္ဂိုလ်တို့လက်ကဲ့သို့ကျင့်ရမည်ပါကဲ့လို့ကြည့်ရမယ်။ကဲ့လို့ကြည့်ရမယ်။ဒါတော့ကြည့်ရတော့လေးတောင်မှာဆာရှာတွတ်တယ်။ဒါကြည့်လို့ရှိရင်ဘုဆရာတို့လည်းကိုယ့်ရဲ့အားရှိတာပါတယ်နော်။လေးတောင်မှာဆာရှာတွတ်တဲ့ခါကျတော့ဆာရမှာမရှာဘူး။အဲဒီဘက်ကဘုဆရာတို့ကြည့်ရတဲ့ခါကျတော့ခွေးတောင်မှာလည်းသူကလည်းဆာရှာတွတ်တယ်။အဲဆာရှာတွတ်တော့လက်နဲ့သူကတွေ့တဲ့ခါကျတော့မြင်မြင်ချင်းပဲ။အဲတော့လက်တော့စားရည်ရဲ့ဆိုတော့ဒီနာကတ်တော့လက်ဟာတရီကြီးဆိုတော့သူ့ရဲ့လက်တွေချောက်ပြီးခေါင်းကိုအကုန်လုံးသူ့ရဲ့အုပ်ခွန်မှာထည့်ထားလိုက်အဲ့မဲ့ခွေးကတော့ခိုင်ဆောင်တယ်ကောင်ထွက်လာချင်းပြန်ပါတော့နော်အဲထွက်လာချင်းပြန်ပြန်တော့စောင့်တာစောင့်တယ်မျက်လေတာစောင့်တော့လားလက်ကတရေကြီးစွာဆိုခေါင်းလေးမလို့ခြေလေးမလို့လက်လေးမထုတ်ပြန်နေပါလေတော့မျက်လေစောင့်ပြီးတော့ဘက်ကအဲခွေးလေးကောင်ဒီခွေးလေးကောင်ပေါ့လေနော်ဥမာပေးထားတာတော့အဲသူကလက်ပြန်ချတယ်အဲ့လိုပဲတော်တော်ဆုံးဆုံးမှလည်းပဲဟိုကိလေသာတိပြီးတော့ကိလေသာတိပြီးတော့ဒီခွေးကဒီကခိုင်ဆောင်နေတာဘယ်ချိန်မှဖြတ်တယ်ပြတ်လို့ပါလေအဲဒီဘက်ကတော့ဘုန်းကြီးကပြည့်လည်သွားလိမ့်မယ်ဆိုတော့ဘုရားစောင့်နေတဲ့ပြည်သားကကိုယ့်ရဲ့တန်တဲ့မှာလက်ထွက်တော့မထွက်ရဘူးခင်ခုလည်းပဲလောဘစိတ်ပေါ်လက်ထွက်လာမှန်ဒေါသလည်းဒေါသကောင်ထွက်ချာမှန်အဲဒါမထွက်ရဘူးဆိုတော့ဘုရားကနောက်ပါဘာနဲ့လဲပြောပြောဘာနဲ့လဲအဲဒီဘက်ကလူချင်းနဲ့ဖြတ်ဆိုလောဘစိတ်ကထွက်လိုက်တာခေါင်းကတော့ဒီကမိုက်တစ်သောင်းဝေးတယ်ထွက်လိုက်တာနှစ်သောင်းဝေးတယ်ထွက်လိုက်တာဒါကြောင့်ဧကစာနဲ့စိတ်ဟာလှည့်လေအဲ့ကြည့်ရတဲ့ခါကျတော့ဒူရင်ကအဝေးကြီးကိုလည်းကြွားတတ်တယ်။ကိုရတဲ့ဒီမှာထိုင်နေတာမှလောဘကကဘာပိုက်ပိုက်တယ်။ဒါတော့ကိုရတဲ့ဒီမှာထိုင်နေမကျင်တဲ့လူတွေရှောက်ပြုတ်ပြီးဒေါသကဘာပိုက်ပိုက်တယ်။အဲ့အဲ့ဒါဆိုရင်မြေခွေးဘေးရည်စားမှာခွေးတွေကဘေးရည်ဝိုင်းရတယ်။ခွေးတိဟုသောကိလေသာမြေခွေးတိဟုသောကိလေသာကလေးရထိုင်ဆောင်နေတာ။ဒါကြောင့်ကျွန်တော်လောဘပေါ်ပေါ်မှန်းနေ။ဒေါသပေါ်ပေါ်မှန်းနေ။မောဟပေါ်ပေါ်မှန်းနေ။လောဘဒေါသမောဟတွေပေါ်လာရစွာအာကောင်းခါချီထွက်လာတယ်เนาะအဲ့တော့လက်ရည်ရှက်ဆိုမှလက်ထွက်ကိုက်တယ်ကိုလည်းပဲတော့ရှက်ဆိုမှလောဘတိတော့လက်လောဘတိတော့ကောင်းမြတ်ထွက်လာလောဘလောဘပါလေလောဘဟုတ်ချုပ်တယ်မှန်ဆရာလေးရဲ့အောက်မှာပြတာတရားအာထုတ်တော့ပုဂ္ဂိုလ်တို့ဒီလက်ကဲ့သို့ခြင်းရတရီကြီးကြီးမှမှထားဒါတော့ခြင်းမှတဲ့ခန္ဓာမှာပေါ်လေမြတ်ဒါအရှုခံလေပေါ်လာတဲ့အရှုခံကလည်းဘုသူကြောင့်ဖြစ်တယ်ဘယ်ဝကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဘယ်သွားလိမ့်မယ်အကြောင်းကျိုးပဲပေါ်လာတဲ့ရှုခံမှန်သမျှတာလည်းရဲ့ငါမတူမှာပုဂ္ဂိုလ်မှာတက်တော့ပါမလုပ်နိုင်ဘူးဒါရုံးနေတာပေါ်လာတဲ့ရှုခံကလည်းဟောဖြစ်ပြီးပြတ်တာပဲဆိုတာကကပိုင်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 ဆုံးခဲ့တဲ့အချမ်းနိုင်ပြပါတော့သူတော်ကောင်းတွေလက်တကောင်ကောင်းထွက်လက်ထွက်ချီထွက်ရင်အဲဒီဘက်ကမြေခွေးတို့ခွေးတို့ကစမ်းမြေဝါတော့ကိုခံရမယ်အဲဒီဘက်ကဥစ္စေတို့ယောဂီပုဂ္ဂိုလ်ကလည်းပဲအဲဒီဘက်ကဥစ္စေတို့ကိလေသာကိုအပြင်ဘက်မှာလှည့်လည်နေလို့ပါတော့သူတော်ကောင်းတွေအဲ့ကြအပေလေးပါရဆွဲချရင်ကိုခံရတယ်။အဲ့ကြအပေလေးပါဆွဲမချရင်ဆိုတော့ဒီလောဘပေါ်တာပေါ်မှန်းဒီကြောင့်ဆရာမင်းကလောဘဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်ရတယ်။ပြောပါရဲ့လေ။လောဘဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်။နောက်ဒေါသဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်ရတယ်။ပြောပါရဲ့လေ။လောဘဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်။နံပါတ်3ကမောဟဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်ရတယ်။ဘာကြောင့်လဲဆိုတော့လောဘဒေါသမောဟဆိုတာအနာဂမ်မှာပဲတော့ဘူး။ဒါလောဘဒေါသကြီးနော်။အဲ့တော့ဒီဘက်ကတရားဝင်ဆုမြတ်တဏ္ဍာမှာကြည့်လိုက်တဲ့အခါကျတော့ဒီပုရုဇင်ကတော့ပုရုဇင်ဖြစ်ဦးမှာပဲ။ဒါကြောင့်ဒါကတခုလောက်လို့ခင်ဗျားပုရုဇင်ကပုရုဇင်ဖြစ်မှာပဲဗျာ။လောဘဖြစ်အောင်လို့နော်လောဘဖြစ်မှာပဲ။ဒါပေမဲ့ဖြစ်မှာမကြောင်နဲ့မတိလိုက်မှာကြောက်ရတယ်။ဒါလေးမှတ်နော်။ရှင်းမှာအကြောင်းနဲ့မသိနိုင်ဘူးကြာ။ဘာကြောင့်မဖြစ်ပါနဲ့လို့လဲ။ဘုရားတားဆီးလို့မရဘူး။မပြတ်ပါနဲ့လို့လဲတောင်းတာလို့မရဘူး။ဒါတော့အာယုန်နဲ့တိုက်ရင်ဖြစ်မှာပဲ။လောဘလည်းဖြစ်မှာပဲ၊ဒေါသလည်းဖြစ်မှာပဲ၊မောဟလည်းဖြစ်မှာပဲ
။ဒါကြောင့်ကောင်းစင်းတို့ခန္ဓာကိုယ်ပြင်မဲ့နွဲ့နေလာချင်းနေပြင်မဲ့ငါတော့ထိနာမိတာအချင်းနဲ့စိတ်နဲ့ဖြစ်မှာပဲ။ဟဲ့လားငိုက်လင်းငိုက်ပါပဲ။ဟာငိုက်တာဖြစ်မှာတော့ကြောက်စရာလိုရလား။ဟုတ်ပါဘူး။ဟာငိုက်တော့ကြောက်မှာပေါ့မင်း။ဒါဟာငိုက်ရောက်ဖို့ကိုပြင်တာမှာမလုပ်တာလေ။မလိုတော့ပြန်မလို့ရင်တော့ကျန်တဲ့ဆယ်မိနစ်ကိုစာမေးမယ်အာရုံလေးပြန်ပါတရားသိမ့်နေတဲ့ပြန်တဲ့ကျန်တဲ့ဆယ်မိနစ်ကိုဒီနေ့စာစမေးမယ်နှစ်ရက်ကြည့်မေးပါတော့အဲဒါကျန်တဲ့ဆယ်မိနစ်ကိုရှင်းခုံတဲ့အပိုင်းလေးပေါ်လာတယ်အဲခန္ဓာရနှလုံးသိနေတာရှုတယ်ပြီနော်ဒါဆယ်တော်များကနောက်ပိုင်းဒီအရှုရှိနေတော့အဲဒီကဒိတ်ခင်နေဒိတ်ခင်နေဒိတ်ခင်နေတဲ့လှုပ်နေတာလေဒါလေးကရှုတယ်အဲ့ဒါပါလေနှလုံးကိုယ်ကိုလုံးပြီးပေါ့လေနော်အဲ့ဒါဒိတ်ခင်နေဒိတ်ခင်နေအဲ့ဒီတော့ကလည်းပဲရှုခံပေါ်နေတာပဲဒါကြောင့်ခန္ဓာကိုယ်မှာဘယ်နှလုံးပဲရှိတာရှုခံပေါ်တာကိုယ်လည်းပဲစာမေးမယ်ဆိုတော့နည်းနည်းရှင်းခုံသွားတယ်အဲ့တော့ကိုယ်နှလုံးရိုက်ချက်ကကိုယ်တော့ပြင်းဟမ်ဘာပေါ်နေရှုခံပေါ်တာပြောပါဘာပေါ်နေရှုခံပေါ်နည်းနည်းတော့ဒါအဲ့ချင်းလေးတော့ပျောက်သွားနော်အဲ့ဒါတော့တော့ဖြစ်မှာမကြောက်နဲ့မသိလိုက်ပါကြောက်တော့ကရှစ်မှာမကြောက်နဲ့သိလိုက်နိုင်ချာဘောကရှစ်မှာမကြောက်နဲ့မသိနိုင်ပါချာပေါ်နေတဲ့မြတ်တမန်တရားလာရှုခံရတယ်မြင်နေတဲ့သဘောလေးကရှုခံမြင်မှန်သိလိုက်တာကကျမ်းနေတဲ့သဘောလေးကကျမ်းမှန်သိလိုက်တာကနားနေတဲ့သဘောလေးကနားမှန်သိလိုက်တာကစမ်းနေတဲ့သဘောလေးကစမ်းမှန်သိလိုက်တာကတွေ့ကြည့်နေတဲ့သဘောလေးကတွေ့ကြည့်မှန်သိလိုက်တာကရှုခံကိုဘာနဲ့လိုက်ဘုရားရှင်ရဲ့သဘောလေးကရှုတယ်။ဘုရားရှင်မသိလိုက်တာကကျမ်းစာနဲ့သဘောလေးကကျမ်းစာမသိလိုက်တာကသူဝင်မို့တဲ့သဘောလေးကသူဝင်မို့မသိလိုက်တာကဖဲရှုတာကိုမားနေလိုက်တာ။ဒါကြောင့်ကကုသိုလ်ပြုခြင်းရဲ့သဘောလေးကရှုတယ်။ကုသိုလ်ပြုခြင်းမသိလိုက်တာကမေတ္တာပို့ခြင်းရဲ့သဘောလေးကမေတ္တာပို့ခြင်းမသိလိုက်တာကဒါနောက်ကျန်သေးတဲ့သဘောလေးကကျန်သေးမသိလိုက်တာကရှုနေတဲ့သဘောလေးကရှုမှသိလိုက်တာကရှက်ရတဲ့သဘောလေးကစံမှန်ပြလိုက်တာကကဲရှိကံကိုမာနေလားကဲတော့ကိုယ်တော့ရှင်းခုံနေတဲ့သဘောလေးကအဲ့တော့မှန်ဒါပေါ်လာရှိကံပေါ်နေတာเนาะအရှိကံကိုရှုညာနဲ့လိုက်ညာအောင်ဆက်လက်ကြိုးစားပွားများအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့နာယီစိတ်လို့ဒါလိုတုံးညခေါကဲစေမနစ်တာကလာအတွင်းမိပဲယူသားယောဂိနံဗတ်အဝဇဉ်ယောဂိသားယောဂိနံဗတ်21ဒါကဲ21ဘုရားမိုက်စစ်နေတယ်လားနောက်တည့်ရကြံသေးတယ်နော်ခေရလေးမှာလားဒီလိုပဲဒီနေ့ခွေထဲမှာထူပါပါအဲ့ဒါကုမတန်ကိုပူဇော်ရရထူပါတော့ကဲဒါရှိခံတဲ့ခန္ဓာ၅ပါးဆိုပြီးပါဆိုတယ်ရူပခန္ဓာဝေဒခန္ဓာပညာခန္ဓာဒေခရခန္ဓာဉာဏ်ခန္ဓာပါဘုရားခန္ဓာဆိုပြီးပါရူပခန္ဓာဆိုပြီးပါဟောက်ပြန်ဟောက်ပြန်တော့တဘောဆိုဟောက်ပြန်ပစ္စည်းတော့ဟောက်ပြန်ပစ္စည်းတော့တဘောဆိုဝေဒခန္ဓာဆိုဘောဆိုချစ်ပြမှုဆောင်တဘောဆိုချစ်ပြမှုဝေဒခန္ဓာဆိုဒီမှာခန္ဓာတော့ဉာဏ်ခန္ဓာဆိုဒီမှာမထာရတော့သဘောဆုံးဖြစ်ပြမှုသင်္ခါရခန္ဓာဆိုဒီမှာပြည့်ပြည့်စုံချက်စိတ်စိတ်ကတော့သဘောဆုံးဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာဆိုဒီမှာအိကတော့သဘောဆုံးဖြစ်ပြမှုဖြစ်ပါတယ်။ဟုတ်ပြန်။ဟုတ်ပြန်။ဟုတ်ပြန်ခန္ဓာမှာကာပြည့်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 ဓာတ်ခန္ဓာကျတော့လို့ခေါ်။ဒါလို့ဒါလို့ဒါလို့နောက်ပဲလိုက်မဆုံးဘူးနည်းနည်းလေးပြီ။အဲ့ဒါကကိုလေးတို့တွေ့တယ်။ရုပ်ရည်မျိုးသားနံပါတ်30ဘောဆောင်းချတယ်။ဆောင်းပိုင်ပြီးရတယ်။အရှုခံရအာယနာ15ပါးစီမှာရှုခံရအာယနာ15ပါးစီမှာဒေဘယ်နဲ့6ပါးစီတရားနာ6ပါးစေတနာဒေသနာနာတော်တရားကိုစေ
ရပြီတော့ခေါ့နော်အာရုအာရုအဲ့တော့လွယ်နေတာ၆ပါးဆိုပြီးမှတရားတော်မယ်လို့ပြောလက်နဲ့ကြတာမျက်စိနာအဲ့တော့နှာခေါင်းပြတ်ထိုးပြတ်ဟိုကလက်လက်လက်ကြည့်ပါဦးကဲဟုတ်နော်ကဲလူသမီးယောဂီများက41ရှုခန္ဓာဓာတ်38ပါးဆိုဒီမှာခန္ဓာ6ပါးยะสีจียะสีจีนะยะนะยะสีจีนะนะเนี่ยมีเฉพาะของเส้นตัวนะนะนะครับยะโอ้นะเนาะได้ๆ6ป่ะสิได้ๆ6ป่ะสินะนะยะตาด้วยยะยะเป็นได้6ป่ะကဲဒါလို့ဟုတ်ပဲအားလို့အားလို့အားလို့ယသမီယောဂီနံပါတ်100ခေါင်ဦးဒေကပါစားတဲ့တဲ့တယ်နံပါတ်တော့သွားတော့ဆယ်မီဒီယာစကားမလို့လားဟုတ်ပါဗျာဟုတ်ပြီရပါတယ်စိတ်ဓာတ်ဥပဒနာရှိမှန်တရား33ပါးဆိုပြီးမှအင်းအဲ့ဒဲ900ပြင်းအဲ့ဒဲ600အဲ့ဒဲ900ပြင်းအဲ့ဒဲ900ဆိုတာအင်းအဲ့ဒဲ900အစောကဆူသွားတဲ့ဟာဘုရားမင်းအဲ့ဆုံးပြင်းစေအာယနာ22ပါးဆိုဒီမှာရှင်ကံတရားအာယနာ22ပါးဆိုဒီမှာ
ဘုရားဆိုရင်မှာအစင်းအတန်နာရတာတွေ့ကြည့်ကြရပါဗျာ။ကဲမှန်ပါနော်။တာရုခေါ်မယ်။တွေ့ကြည့်ကြဟုတ်တယ်နော်။ကဲဟုတ်ပြီနော်။ကဲဆိုလို့ဒီမှာအားလုံးကမနက်မနာတရက်ကြံနေတယ်။ခုကတော့စံပေးရမလို့ရပါ။တော်ပြီလေ။ဟုတ်ကြတယ်။အမလုံးကတရားကျင်ပါသေးတယ်ဥစ္စာတို့ဒါအလုံးဒါအလုံးဆိုတော့မြန်မာကျတော့နံပါတ်လေးခမများများလေးခေါ်ပြီးတော့နေပြီနော်ဒါများလေးခေါ်ပြီးတော့မှဓမ္မဒီသဘောတရားပိုင်းတွေကိုဆင်းလို့တရားစကံဝင်ချင်းရဲ့လက်တာတာအာဝမိုင်းရဲ့ဉာဏ်အဲနောက်ဒီသဘောတရားတွေကိုကြီးမြတ်သွားပြီဆိုတဲ့အခါကျတော့တရားအလုံးလုံးလက်မှာတပတ်နဲ့တပတ်အသိဒီဘိုင်းမှာဒါကြံ့အားကိုစိုက်ရတယ်နောက်လည်းဒါခန္ဓာရဲ့သဘောတရားကိုပြောဆိုနိုင်အောင်ကြိုးစားတယ်။ဒါအောင်စင်းတို့တစ္ဆကန်းနဲ့တစ္ဆကန်းအများကြီးလက်ချင်းတူတာလေ။ဒါနောက်တစ်ခါဘယ်နဲ့ပင်မှာကြွရင်အောင်ပွဲနေ့ကမြန်မြန်လေးနေပါနော်။အောင်ပွဲနေ့ဒီနေ့ရတာနံပါတ်ကနှစ်နာရီထိုးသွားတယ်နော်။ဒါအောင်စင်းတို့ဒီထဲမှာလည်းပဲတိတ်တိတ်ဆိတ်ဆိတ်နဲ့ကိုတရားလေးကိုလုံးနေအောင်ကြိုးစားပါ။ပြိမှန်တော်ထဲမှာစကားလေးများနေတာစကားလေးပြောနေတာလုံးဝရှောင်ခြင်းပြပါတရားနှလုံးသွင်းပြီးတော့ပွန်များအတုပြပါအလုံးပဲကိုယ်ချမ်းပါခြင်းစိတ်ချမ်းသာခြင်းအရိယာနှလုံးအိမ်ကြည်လင်တန်ရှင်းရဲ့ပြည့်ပြည့်စုံပြီးသူတော်ကောင်းရတနာအရိယာစီကြီးဖြစ်နိုင်ကြပါစေ။ဆရာမရှိခြင်းများညီညာပြပြမေတ္တာများပို့တော်လက်ကြအောင်ဆရာ